မင်္ဂလာပါခင်ဗျာရွှေ family ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ဖက်ပြပြီးမဲ့စောင်းကလေးကတော့မောင်တတိနဲ့ရာဇိုကြီးဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ပုံမြင်လေးကိုမဖက်ပြမီကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပြီးတောင်းဆိုအပ်ပါတယ်ရှီတုံးကပေါ့ကွယ်ဗီယက်နမ်တိုင်းပြည်ရဲ့နယ်စွန်းကကြေးရွာလေးတရွာမှာပေါ့ကြေးရွာသူကြေးရွာသားတွေဟာစိုက်ပျိုးရေးလုပ်ငန်းနဲ့အသက်မွေးမြူပြုံမူနေကြတဲ့ကြေးရွာလေးရဲ့တစ်ဖက်မှာစိတ်မြိုင်ဆိုးတဲ့တောင်ထဲနဲ့တော်ကြီးရှိတဲ့စိတ်မြိုင်တော်နဲ့ရွာကလေးရဲ့ကြားကစမ်းကြောင်လေးတစ်ခုစီးဆင်းနေတဲ့စမ်းကြောင်လေးနဲ့ရွာကလေးဒီနေဘုံဟာပကြီကတစ်ချက်လို့တာယာလှပတဲ့တာယာလှပနေတဲ့ရွာကလေးမှာတနေ့တော့တော့ကရောက်စရာကြီးရှိလာတဲ့အဖြစ်ပြက်ကတော့ကြေးရွာသားတွေဟာစမ်းကြောင်ကလေးကိုကြော်ပြီးစိတ်မြိုင်တော်လေးကိုသွားပြီးစီးမြစ်တွေတတိရှာဖွေတဲ့အလုတ်ကိုပါလုတ်ကင်ကြရတဲ့ရတဲ့စီးမြစ်တွေတိဥတွေကိုဈေးနေရာတွေမှာမြုပ်တက်ပြီးရောင်းချနေကြရတဲ့အဲဒီလိုစီးပွားရှာတဲ့ရွာသားတစုဟာတနေ့မှစိတ်မြိုင်တော်လေးကကြားလိုက်ခံကြရတဲ့ရွာသားတယောက်ကတော့လူအောင်မပြေးနိုင်လို့ကြားစာအဖြစ်အသက်ပေးလိုက်ရတယ်ကျန်တဲ့ရွာသားတွေကလွတ်အောင်ပြေးနိုင်လို့ရွာကိုပြန်ရောက်လာကြတာပေါ့သူတို့ကကြင်ရင်ခဲ့တဲ့ကြားစာဖြစ်သူရဲ့အကြောင်းကိုပြန်ပြောကြတာပေါ့ခါတိုင်းလဲဂါရုသွားတီးကြနေရာမှာစီးမြစ်တွေတူးနေတော့ကြားစိုးကြီးရောက်လာပြီးဆွဲတော်တာပဲဦးလေးတို့အဖေတို့ကတိုးနဲ့ထဲဝင်သွားလို့လားမဟုတ်ပါဘူးကွာတိုးစက်နားတို့မှာစမ်းကြောင်းအဆက်နားမှာမင်းဖေကတော့တိုးဆက်ထဲဝင်သွားတယ်ဦးလေးတို့ကြားကိုမချောက်ဘူးလားကြားကိုချောက်ဖို့နေသေးတာမနေလို့အောင်ပြေးခဲ့ရတယ်မင်းဖေရဲ့စီးမြစ်ထဲတဲ့အိတ်တောင်တို့မယူနိုင်တော့မင်းဖေကိုကြားကကိုက်ချီသွားတော့တာပဲဟိကြားဆွဲခံရတဲ့ရှင်းမြင်ချတဲ့ရွာသားမှမောင်တတိလို့ခေါ်တဲ့သားတစ်ယောက်ကြံခဲ့တယ်ကိုသူဖေးရဲ့အဖြစ်ပြက်ကိုမင်းနေတဲ့မောင်တတိဟာကြားကြီးကိုဘယ်လိုနှိမ်နှင်းရမလဲလို့စဉ်းစားနေတော့ပေါ့တနည်းတော့မောင်တတိဟာအဖေကိုလွမ်းစစ်သတိရပြီးစမ်းကြောင်းဘက်ကိုထွက်လာတယ်စမ်းကြောင်းဘောကတရားပေါ်မှာရက်ပြီးစိတ်မြိုင်တော်ဆက်ကိုငေးကြည့်နေလို့ပေါ့တခါတခါစမ်းကြောင်းတဲ့ကိုစိုက်ကြည့်နေမိတယ်နောက်တော့ဆုံးဖြတ်ချက်တစ်ခုကိုချပြီးရွာကလူကြီးတွေကိုအကြံဉာဏ်သွားပေးတယ်ကြားကြီးကိုနှိမ်နှင်းမှုပေါ့ရလူကြီးတွေကလည်းမောင်တတိရဲ့အကြံကိုသဘောတူကြပြီမဲ့မောင်တတိဟာငယ်လွန်းတော့စိတ်မချဘူးလေဦးလေးတို့ကျွန်တော်ပြောသလိုသာစမ်းကြောင်းတန်းမှာစီစဉ်ပြီးတစ်ပင်ကွယ်ကစောင့်နေကြပါလက်နဲ့တော့ပါပါစီနော်ကြာကြီးကိုစမ်းကြောင်းတန်းတံတားဖို့ရောက်အောင်ကျွန်တော်ခေါ်လာခဲ့မယ်တံတားဖို့ရောက်ပြီးမှကြားကိုဖမ်းမှုလုပ်ပါကဲကျွန်တော်သွားပြီနော်မောင်တတိဟာသူ့အဖေကိုအသက်နှုတ်သွားတဲ့ကြာကြီးကိုနေနေမှုအစီအစဉ်တွေဆွဲပြီးစိတ်မြိုင်တော်တွေကိုဝင်ရောက်ခဲ့တယ်။ကြာကြီးကလည်းလူသားစားဘူးသွားပြီးဆိုတော့လူတွေနဲ့နီးတဲ့နေရာမှာအခြေချနေတယ်လေ။မောင်တတိဟာကိုမြင့်ဆက်တနေရာမှာလူအယူတွေနဲ့သူ့အဖေရဲ့အဝတ်အစုပ်တွေကိုတွေ့လိုက်ရတယ်။ပြီးတော့သူ့အဖေသုံးနေကြစီးမြစ်ထဲတဲ့အိတ်ကြီးကိုလည်းတွေ့လိုက်ရတယ်။စီးမြစ်အိတ်ကြီးကိုကောက်လွယ်လိုက်တဲ့အချိန်မှာကြာကြီးကသူ့ရှိမှာဘာဘွားကနေပေါ်လာတဲ့။မောင်တတိလေးကကြောက်ရွံ့ဟန်မပြတ်စီအီကူတာကြာကြီးမြင်တော်မြောက်ပြတဲ့အရှင်ကြာမင်းကျုပ်ဟာဒီတီးသွားတဲ့သူရဲ့သားပါခင်ဗျာအဖေကိုစားပြီးတော့မှကျုပ်ကိုချမ်းသာပေးပါအဖေစီးမြစ်အိတ်ယူဖို့လာတာပါကျုပ်မှာအရှင်ကြာမင်းကိုအန်တုကိုဘာလဲနဲ့မှမပါပါဘူးငါကလူသားစားပူးပြီးသွားပြီကောင်လေးရဲ့မင်းအသက်ကိုချမ်းသာပြီးလို့မဖြစ်ဘူးအရှင်ကြာမင်းကျုပ်အသားဟာနုပြီးကျုပ်ရွယ်ကငယ်သေးလို့အရသာမရှိပဲကျုပ်ရှုံရှုံရမယ်ဒီနေ့တော့ကျုပ်ကကန်ဆိုးကန်ကောင်းပေါ့ဗျာခင်ဗျားတဲ့ဗလာကြီးတဲ့ကြာကြီးတဲ့ကောင်ကိုအသက်ချမ်းသာပေးဖို့ဒီအထိရောက်လာတာခင်ဗျားနဲ့ကြမှာနေပါဦးလမ်းမှာငါ့လိုကြားတဲ့ကောင်တွေ့ခဲ့သေးတယ်လို့ပြောတာလားအမှန်ပေါ့ဗျာအဲ့ဒီကြာကြီးကရွာနာကက်လာပြီးဆိုတော့လူသားစားရမှာတီးကြတယ်သူကလည်းသူ့ကိုယ်သူကြားပြင်းလို့ပြောတာပဲ
ကျုပ်ကအကောင်ငယ်လို့လွှတ်လိုက်တာလို့ပြောတာပဲအမေအဲ့ဒီကောင်ကသူ့ကိုယ်သူကြားပြင်းတယ်လားငါအစာကိုနေကျူးပြီးလာလူတာပေါ့ဟုတ်မယ်ထင်တယ်အရှင်ကြားမင်းသူကရွာနာမှာမင်းမှုနေတယ်လူကမကြောက်လို့တော်တဲ့ကနေလူနာရအောင်လာခဲ့တာလို့ပြောတာပဲတိကျသေးတာပေါ့ကွာဒီနေ့တခုမှကြားပြင်းနှစ်ကောင်မဖြစ်ရဘူးဟဲ့ကဲအဲ့ဒီအကောင်ရှိတဲ့နေရာကိုငါ့ကိုလိုက်ပြစမ်းမင်းအကြီးကိုမင်းလွယ်ပြီးရှေ့ကသွားမောင်တတိရဲ့အပြောမှကြားကြီးကနင်မျောသွားပြီလေတော်ပြင်းတို့ထုံးစံအတိုင်းတော်ပြင်းနှစ်ကောင်မဖြစ်ရည်သူလို့ရမှာပေါ့မောင်တတိကဒေါ်ဇက်ကန်ကြီးထွက်လာပြီးစမ်းချောင်းလေးပေါ်ကတရားပေါ်မှာရက်လိုက်တယ်ကြားကြီးကလည်းမောင်တတိနောက်ကလိုက်လာပြီးတရားပေါ်ရောက်လာပြီပေါ့ကဲကောင်းလေးဘယ်မှလဲကြားပြင်းဆိုလားအိုးတရားအောက်ကိုကြည့်လိုက်ပါအရှင်ကြားမင်းမန်ဖြီးပြီးရံပြုတ်ကိုပြင်းနေတယ်တွေ့ကြသေးတာပေါ့ပါမောင်တတိခေါ်လာတဲ့ကြားကြီးဟာစမ်းချောင်းထဲမှာပုံရိပ်အဖြစ်မြင်နေရတဲ့သူ့ရိပ်ကိုကြားတကောင်လို့ထင်ပြီးမန်ဖြီးပြီးကြည့်လိုက်တာရေထဲကကြားရိပ်ကလည်းသူ့ကိုပမာမမခန့်ကြည့်နေတယ်လို့ဖြစ်နေတာပေါ့စဉ်းစားဉာဏ်မရှိတဲ့ကြားတရဝါဆိုးတော့သူ့အစွမ်းပြကျင်တာနဲ့စမ်းချောင်းထဲကပေါ်နေတဲ့သူ့ရိပ်ရှိရာကိုခုံလိုက်တာပေါ့ကွယ်ဒီလိုနဲ့မောင်တတိစီစဉ်ခဲ့တဲ့အတိုင်းရေထဲမှာညတဲ့ပိုက်မှာကြားကြီးရောက်သွားတာပေါ့ဒီတော့မှတပင်ကိုရမှာရှိနေတဲ့ယာသားတွေဟာပိုက်ကိုကျူးဆွဲချပြီးကြားကြီးကိုအမိဖမ်းကြတယ်တချို့ကလည်းဓာလန်ဝချွန်တွေနဲ့ကြားကိုအပြည့်ရှင်းလိုက်ကြတယ်မောင်တတိရဲ့ရှိမှတဲ့သူ့ဖေကိုတက်ခဲ့တဲ့ကြားကြီးမရှိမလန့်နဲ့ဒီဘက်ဝင်သွားရပြီပေါ့ကြားစိုးကြီးကိုအမိဖမ်းလို့ယာသားတွေပြောရွှင်နေကြတယ်မောင်တတိရဲ့ဖခင်အတွက်တုံ့ပြန်စီစဉ်ချက်ကိုမြင်ခဲ့ရလို့ပြောနေကြတာပေါ့နာမည်လောင်တတိရှိတဲ့မောင်တတိကိုချီးကျူးလို့မဆုံးဖြစ်နေကြတာပေါ့ကွယ်ဂျေဇူးတင်ပါတယ်ခင်ဗျ